မြောင်မြခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆင်ရေးဦးစီးဌာနသည်ပြည်သူလူထုအသိပညာဗဟုသုတရရှိစေမည်အသိပညာပေးတော်ရှုများကိုဆင်ဆက်မပြတ်ပြုလုပ်လျက်ရှိရာယခုတစ်ပတ်မှာတော့မြောင်မြခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနနှင့်ပူးပေါင်း၍တေငေါင္ကင်စာယောဂါကြောင့်အသိပညာပေးတော်ရှုကိုဆွေးနွေးပြုလုပ်ခဲ့ပါတယ်။ မင်္ဂလာပါဆရာမရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့။ဆရာမရဲ့နာမည်နဲ့ယာရုကိုမိတ်ဆက်ပြောကြပေးပါဦး။ဟုတ်ကဲ့။ကျွန်မမြောင်မြခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနတော်လာရီဖြစ်ပြီးတော့ကျန်းမာရေးမှုအဆင့်တက်ပါရှင့်။ဟုတ်ကဲ့ပါရှင်။ဆရာမရှင်။ဟုတ်ကဲ့ရှင်။ဆရာမတို့ရဲ့ဒီပြည်သူ့ကျန်းမာရေးဦးစီးဌာနနေပြီးတော့တေငေါင္ကင်စာယောဂါကာကွယ်ဆေးထိုးလုပ်ငန်းရဲ
ွယ်လေးတို့မှာတိန်ကောင်းကင်စာကောက်ွယ်စီဟူမန်ပါပီလူမာဗိုက်ဒတ်ပေါ့နော်ထွန်းနိုင်ပြီးချင်းဖြစ်ကျူတင်ကောက်ွယ်တားဟိုတားနိုင်မှုမြင်မနိုင်သည့်အတွက်ကိုနှစ်ပြည့်ပြီး12နှစ်မကျော်တဲ့မိန်းကလေးတွေကိုစတင်ထိုးနှံတာပါရှင့်ဟုတ်ကဲ့ပါနောက်တစ်ခါအခုဆိုရင်ကျမတို့ကအကြောင်းအခြေပြုလုပ်ငန်းပေါ့နော်တိန်ကောင်းကင်စာကောက်ွယ်စီလွှမ်းခြုံမှုမြင်မစေရန်နဲ့ယောဂကောက်ွယ်နှုံးမြင့်တင်ပြီးမြင့်တင်ရန်ပေါ့ရည်ရွယ်ချက်ကနောက်တစ်ချက်ကပေါ့နော်ပြည်သူလူထုလုပ်ငန်းအနေဖြင့်ကိုနှစ်မှ12နှစ်ကြာကျောင်းပြင်ပမိန်းကလေးများကိုလည်းအားလုံးမကြံအောင်ဆိုပြီးတော့လွှမ်းခြုံမှုမြင်မစွာထိုးနှံရန်ယောဂဖြစ်ပွားမှုကိုကောက်ွယ်ထိန်းချုပ်နိုင်ရန်အတွက်ကျမတို့ကနှစ်ခုထိုးမှဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီတိန်ကောင်းကင်စာရဲ့ယောဂလက္ခဏာတွေအကြောင်းကိုလည်းပြောပြပေးပါအောင်ဆရာမရှင်ဟုတ်ကဲ့ရှင်တိန်ကောင်းကင်စာရဲ့ယောဂလက္ခဏာမပြောခင်ပေါ့နော်ကုသပြန်ပွားပုံလေးကိုတစ်ချက်ပြောပြပါမယ်ရှင် HPV ဒီပိုးပေါ့မနော်ပိုးကလေဆက်ဆံခြင်းနဲ့အရေပြားအချင်းချင်းအရေပြားချင်းထိတွေ့ခြင်းမှလည်းတစ်ဆင့်ကုသပါတယ်ရှင်ဟုတ်ကဲ့ရှင် HPV ယောဂကုသပြီးဖြစ်ပေါ်နိုင်တဲ့လက္ခဏာတွေကတော့ပုံမှန်အားဖြင့်သူက HPV ကုသခံတော့သူတော်တော်များများကပေါ့နော်ယောဂလက္ခဏာမပြဘဲနဲ့ဥတရံမလူဘဲနဲ့လာနေငယ်မှာသူဖတ်တာသူအလိုလျောက်ပျောက်သွားပါတယ်ရှင်ဟုတ်ကဲ့ရှင်ဟိုနောက်ဆုံးကြံခဲ့တဲ့ပေါ့နော်ဟိုလက်ရှိကြံခဲ့တဲ့ဆယ်ရာခိုင်နှုတ်မှတာတဲ့အင်ကောင်းကင်စာအာသူကဆက်ပြီးတော့ဖြစ်ပေါ်နိုင်ပါတယ်ရှင်ဒါကတော့ဟိုပုံမှန်ပေါ့နော်ဟုတ်ကဲ့နောက်အဆင့်နှစ်ပေါ့ဟိုယောကင်စာယောဂဖြစ်စေတဲ့လက္ခဏာပေါ့နှစ်ပေါ့အဲ့လိုမျိုးဆိုရင်သူကမုံမမှန်သွေးဆင်းမယ်ရာသီသွေးပေါ်ပြီးတစ်ချိန်နဲ့တစ်ချိန်ကြားမှာသွေးဆင်းမယ်ပေါ့နော်အဲ့လိုသွေးဆင်းတဲ့အခါမှာကျွန်တော်တို့ကဟိုအနံ့နေပေါ့နော်ဟုတ်ကဲ့ရှင် house smelling ဆိုတဲ့ခေါ်တဲ့အနံ့နေပေါ့ဟိုအားထွက်ပါလေရှင်ဟုတ်ကဲ့ရှင်နောက်ပြီးကြတော့ရာသီသွေးဆုံးပြီးသွားပြန်နဲ့လည်းပြန်ပေါ်တာတွေရှိနိုင်ပါလေရှင်ဒါအဆင့်နှစ်ပေါ့နော်အဆင့်သုံးကြတော့ဘာဖြစ်လာနိုင်လဲဆိုရင်ယောဂလက္ခဏာဖြစ်လာပြီဆိုတော့လူကပင်မနှောင်းနှံလာတယ်ကိုယ်အလေးချိန်ကြီးကျဆင်းလာတယ်ဂရင်းနေပြက်လာတယ်တင်ဆုံတဲ့ခါးတွေမှာတောက်လျှောက်လာလာတယ်နောက်ပြီးကြတော့အင်္ဂါများမှလည်းဂရင်းကြီးနာလို့ခေါ်တဲ့အနာတွေပါပေါက်လာပါလေရှင်အဲ့လိုဖြစ်သွားပြီးတော့မှနောက်ဆုံးကင်ဆာအဆင့်ပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်ဆိုလို့ရှိရင်ခန္ဓာကိုယ်အစိမ့်အပိုင်းများမှပြန့်နှံ့ပြီးတော့မှတခြားဟိုဘာတွေကူးဆက်နိုင်လဲဆိုရင်စီအိမ်တို့မိမကိုတို့ဥမာကြီးတို့နောက်ပြီးဥသိမ့်ဥစီပြုံတို့ပေါ့ပေါ့နော်အဲ့ရနေမှကင်ဆာဆဲတွေကပြန့်ပြီးတော့မှနောက်ဆုံးအဆင့်အနေနဲ့အသေးသွားနိုင်ပါတယ်တေဆုံးသွားနိုင်ပါတယ်ရှင့်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆရာမရှင်အခုတိုင်ကောင်းကင်စာယောဂကာကွယ်ယောဂကာကွယ်ဆေးဒီကိုထိုးနေနေတာကိုတွေ့ရပါတယ်အခုထိုးနေတဲ့အသက်အရွယ်အပိုင်းအခြားကိုလည်းပြောပြပေးပါအောင်ဆရာမရှင်အခုထိုးနေတဲ့အသက်အရွယ်အပိုင်းအခြားရတော့6နှစ်မကျော်ပြီးတော့12နှစ်မပြည့်သေးတဲ့ကလေးတွေကိုထိုးပေးနေတာပါရှင်အမျိုးသမီးတွေကိုဟုတ်ကဲ့ပါရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါရှင်ကဘာတဝမ်းမှာပေါ့ဆရာမဒီတိုင်ကောင်းကင်စာယောဂဖြစ်ပွားမှုအခြေအနေကိုလည်းပြောပြပေးပါအောင်ဆရာမဟုတ်ကဲ့ဖြစ်ပွားမှုအခြေအနေကတော့ကျမတို့ဒီတန်အင်ကောင်းကင်စာကဘာတမောမှာအမျိုးသမီးတွေမှာနိုင်စတုထအဖြစ်များဆုံးဖြစ်တယ်နော်ဖွံ့ဖြိုးတဲ့နိုင်မှာနေထိုင်တဲ့အမျိုးသမီးတွေမှာဆိုရင်ဒုတိယအဖြစ်အများဆုံးကင်စာယောဂဖြစ်ပါတယ်ရှင်တန်အင်ကောင်းကင်စာယောဂအလုံးနဲ့80ရာခိုင်နှုန်းကဒီဗိုင်းရပ်မျိုးစိတ်2မျိုးဖြစ်များတယ်ပေါ့နော်အဲဗိုင်းရပ်မျိုးစိတ်2မျိုးကတော့16နဲ့18ဖြစ်ပါတယ်ရှင်2020ခုနှစ်စည်ရင်အရာတိုင်ယောဂကာကွယ်ဈေးတိုင်ငေါကင်ဆာယောဂကာကွယ်ရာကဘာတဝမ်းမှာအမျိုးသမီး6သိန်းကျော်ဖြစ်ပွားပြီးတော့3သိန်းကျော်တည်တာကိုတွေ့ရပါတယ်ရှင်ဟုတ်ကဲ့ဆရာမရှင်ကျမတို့ဒီမြန်မာနိုင်ငံမှာတိန်ကောင်းကင်စာစတင်ထိုးနိုင်တဲ့အခြေအနေကိုလည်းပြောပြပေးပါအောင်ရှင်ကဲ့ကျမတို့မြန်မာနိုင်ငံမှာတိန်ကောင်းကင်စာယောဂကာကွယ်ဆေးကို2020ခုနှစ်မှာစတင်ပြီးတော့ခုနှစ်နဲ့10နှစ်မိန်းကလေးတွေကိုထိုးပေးပါတယ်ရှင်
那他那是都那那他那设定那三年妈妈啥比较多喏，个别有个，譬如话嘞，前年像母乳，嘛土别偏嘞，怎么如今那他那设都嘛，变土妈妈些。OK，OK，是阿妈些。阿古土那边呢，也，等于讲跟啥有个家规是交了，比较比方些嘛。OK，阿古土那边家规是阿罗，牛啥，牛啥家规是路撇的，都妈妈A P P，不牛啥八嘞，不喏，阿妈妈十七个，十个。 十七个手臂肉，哇，零油不喏，哎不零油不，这个差别搞贵了不？好个些，好个。第搞贵这个，这前面突然麻烦些。好个，这前头比我们说，都要搞贵些的。我平常你提看那也是零油。哇，三年提看那也是不得些。好个，好个。阿拉说，我都话，我看了呀，过年过年三年对嘛？我想马路啊，我土，我过年过年，三年你没别的嘞，看了多的，土边没事了。你看了呀，两三年比差差比多嘛？ แล้วก็ทับิโรกาเวซีทัวร์มาบ่เนาะโอเคเดี๋ยวลูกทุนนายเนี่ยส่วนบ่เนาะโอเคสตาร์ดูดูเซนิจ่าตัวบีเนี่ยทุลุปูกำมาเลยใช่ปูกำมาเลยใช่โอเคเอามาใช่กูดีจ้างเนี่ยมาบ่เนาะดีจ้างเนี่ยมาดีดีเยอะกว่าดีมาบ่เนาะดีแต่กูนี่เปียบีโรเซนิเนี่ยไม่เปียเลยคลีดีกูดีกูเสียมาดูทุนนายบีเลยดีเอชบีวีกาเวซีไอกาเวซีทุนนายบีจะอาพีไปรู้จูจีสุดีเนี่ยยาลายมาเลยเสียมาใช่ โอเคที่กูทัวร์เนี่ยเอชบีบีบ่เนาะเสียก้าวการเราพุ่มแม่ปาปิลูมาไปเรื่อยสู่เลยปูบ่เนาะไอ้ที่เลี้ยมยูบ่จะมาดูเลี้ยมยูสักก้าวไปสิอามามามาจะมาดูว่าที่ดูทัวร์ไล่เด็ดด้วยคลีดีบ่บ่เนาะกูทัวร์เนี่ยกูเนี่ยไม่เปียแต่ว่ากูเนี่ยเปียบีเส้นนี้ไม่เจอเลยคลีดีสู่ด้วยเช่นจะมาดูว่าสักเช้าเนี่ยสักเช้าปูมีสาวกูสั่งหายาใครโน่นที่ก้าวไปปีตาที่ตัวปามิสิโอเคโอเคเสียมาวูทัวร์ไปจีสุดที่มาเลยเช่นโอ